အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့မကြီးသီးစိမ်းလေးနဲ့ပဇွန်နဲ့ကိုငပိချက်ကလေးချက်စားပါမယ်ရှင်တငယ်ချင်းတို့အားလုံးလိုက်ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ကျွန်မစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့အရင်ဆုံးကျွန်မစိမ်းစားငပိကိုပေါ့နော်စီလေးနဲ့အရင်လှိမ့်ပါမယ်ရှင်လှိမ့်ပြီးတော့ကြော်ပေးပါမယ်နော်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်အဖြူအနီထည့်ပါရှင်ဒီချာလေးပေါ့နော်ကျွန်မတို့ကြက်သွန်အနီလေးအဖြူလေးရဲလာတဲ့အထိပေါ့နော်နည်းနည်းလေးမှွေပေးပါမယ်ဆက်နှင်းထည့်ပါနည်းနည်းကြာလေးမှွေပါမယ်နော်ဟုတ်ကဲ့ကြက်သွန်လေးကြီးရဲလာပြီအနံလေးမှုေးလာပြီဆိုရင်တော့ကျမတို့အစိမ့်မှုတ်ထည့်ပါရှင်စီတက်ပါမယ်နော်ဒီချာလေးစီတက်ပါမယ်ဟုတ်ကဲ့ပြီးသွားရင်တော့ကျမငရုတ်သီးအကျန်းပတ်ထည့်ပါရှင်အဲတော့ကျမအဆက်စားခြင်းတဲ့အတွက်ပေါ့နော်အကျန်းပတ်လေးထည့်ပြီးတော့ချက်ပါတယ်ရှင်တငယ်ချင်းတို့ကတော့အဆက်ကြိုင်တော့ထည့်ပေါ့နော်မကြိုင်တော့မထည့်လဲရပါတယ်ရှင်ပြီးရင်တော့ဒီချာလေးကြာလေးစီတက်ပေးပါမယ်နော်ပြီးသွားရင်တော့ကျမအရသာနယ်ထားတဲ့ပဇွန်ထည့်ပါတယ်ရှင်ပဇွန်တော့ကျမဘောကျိတ်လေးတွေသုံးထားပါတယ်နော်ဘောကျိတ်ပဇွန်အသုံးပြုထားပါရှင်ပြီးတော့ဒီချာလေးပေါ့နော်ပဇွန်နဲ့တမအောင်လို့ဒီချာလေးလုံးပေးရပါရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မကြိတ်ထားတဲ့မကြီးသီးစိမ်းတွေထည့်ပါရှင်မကြီးသီးစိမ်းကိုရေကိုတင်ချဆင်အောင်ဆေးပြီးတော့ကျွန်မကြိတ်ထားပါတယ်เนาะကြိတ်ဆက်လေးနဲ့ဟိုထောင်းရင်လည်းရပါတယ်เนาะဒါကတော့ကိုယ်အဆင်ပြေတယ်လို့လုပ်လို့ရပါတယ်ရှင်ပြီးရင်တော့ပဇွန်နဲ့တင်ချလေးပေါ့เนาะနှံ့အောင်မှွေပေးရပါတယ်ရှင်ဒီဟင်းလေးကကြတော့ဟင်းတစ်ခွက်ထဲနဲ့ပေါ့เนาะထမင်းမိန်သေးပါတယ်ရှင်တငယ်ချင်းတို့ချက်စားကြည့်ပါเนาะပြီးရင်တော့ကျွန်မပဇွန်ရေကျင်းထားတဲ့ရေလေးပေါ့နော်ကျန်းပြီးတော့နည်းနည်းလေးမှွေပေးပါရရှင်ဒူးမှဆိုလို့ပေါ့နော်နည်းနည်းကြာလေးမှွေပေးပါနော်ပြီးသွားရင်တော့ကျွန်မကြိတ်ထားတဲ့ငရုတ်သီးစိမ်းတွေထည့်ပါရှင်ကျွန်မငရုတ်သီးစိမ်းကိုမလှီးတော့ဘဲနဲ့ပေါ့နော်နည်းနည်းလေးအဆက်လေးပြင်းအောင်လို့ကျွန်မကြိတ်လိုက်ပါရှင်
ကြိတ်ပြီးတော့ထည့်ထားပါတယ်နော်ပြီးရင်တေချာလေးအားလုံးနှံ့အောင်မှွေပေးပါမယ်ရှင်ဟုတ်ကဲ့တေချာကြလေးမှွေပေးပါမယ်နော်မကြီးသီးစိမ်းအနှံ့ပြအောင်ပေါ့နော်ကြလေးမှွေပေးပါမယ်ပြီးသွားရင်တော့ဒီမကြီးသီးစိမ်းလေးတွေနည်းနည်းလေးနိုးအောင်ပေါ့နော်ရေဆက်ကလေးထည့်ပြီးတော့ချက်ပါမယ်ရှင်အများကြီးလည်းမထည့်ရပါဘူးနော်နည်းနည်းဆက်ကလေးထည့်ပြီးချက်ပါမယ်ရှင်အရသာအတွက်ချိုးမုတ်ထည့်ပါရှင်ဒီတေချာလေးနှံ့အောင်မှွေပါမယ်နော်ဒီကျွန်မအငံအတွက်ငပြားရည်နည်းနည်းထည့်ပါရှင်အများကြီးလည်းမထည့်ပါဘူးနော်လိုအပ်မှသာထပ်ထည့်ပါမယ်နော်ဘာလို့ဆိုတော့ငပိထည့်ချက်ထားတဲ့အတွက်အငံကိုအရန်အများကြီးမထည့်ရပါဘူးနော်လိုအပ်တဲ့လောက်လေးထည့်ချက်ပါရှင်ဒီတေချာလေးနှံ့အောင်မှွေပြီးတော့ကျမတို့ရေခမ်းတဲ့အထိပေါ့နော်ကျမတို့ချက်ပေးရပါမယ်ရှင်စူလာလို့ရှိရင်ကျမတို့မှွေပေးရပါမယ်နော်ပေါ်အောက်ကလေးလှန်ပြီးတော့မှွေပေးပါနော်ဟင်းချက်တဲ့အခါမှာကျမတို့ဟင်းကိုပေါ့နော်မကြာခဏမှွေပေးရပါတယ်ရှင်တခါလေကြာမီးပြင်းတူးတတ်လို့ပါနော်အရသာကျမမြည်ကြည့်ပါတယ်ရှင်အရသာအငံနည်းနည်းလိုတဲ့အတွက်ကျမစားထည့်လိုက်ပါတယ်ရှင်ပြီးရင်တော့တေချာလေးမှွေပြီးတော့ကျမတို့ရေခမ်းအောင်ပယ်ပေးပါမယ်နော်အခုနေထားလောက်ဆိုရင်စီလဲပြန်ပြီးရေလေးလက်ခန့်တဲ့အတွက်ချလို့ရပါပြီเนาะကျွန်မပကံတစ်ခုလေးကိုပြောင်းပြီးထည့်ပါတယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့မကြီးသီးစိမ်းပဇွန်ငပိချက်ကလေးတစ်ခွက်ရပါပြီရှင်